มิงลาบ่าจนทีนี้ပြောပြမယ်အကြောင်းရအကြတော့ဒီစီကီဗီနဲ့ပတ်သက်လို့ကျွန်တော်ပြောပြမယ်เนาะဆိုတော့ကျွန်တော်တို့တန်းတိုင်းတန်းတိုင်းမှာစီကီဗီလို့ရေးမထားဘူးเนาะဒီအဖြစ်ပြကလေးတစ်ခုကျွန်တော်ပြောပြမယ်ကျွန်တော်ရှိဟိုအပ်ထဲလာတယ်လာတော့ဆရာတယောက်ရဲ့အပ်ထဲဆိုတော့လာပြီးတော့သူကဘာဖြစ်တာလဲဆိုတော့ပထမဆုံးဖွင့်မွေးကြီးကောင်းတယ်ကောင်းပြီးတော့သုံးမိနစ်၄မိနစ်လောက်ဆိုလို့ရှိ
ตัวนี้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 
CKV 1 and CKV 3 ဖြတ်လိုက်တယ်ကောင်းသွားတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့2 နဲ့4ဒီ2ဖိုးဒီတိုးနေတဲ့အတွက်ကိုဒီဘက်မှာသူက license ကျဲပြီးတော့ချန်ခဲ့တယ်အဲ့ဒီတော့ကျွန်တော် CKV 2 တစ်စုံနဲ့ CKV 4တစ်စုံမှာထပ်ဖြတ်လိုက်တယ်အခုမြင်တဲ့အတိုင်းပဲအားလုံး okay